ကရင်အမျိုးသားအစည်းအရုံး KNU ရဲ့ထုတ်ပြန်ချက်အရအကြမ်းဖက်ဗမာစစ်တပ်အာဏာသိမ်းမှုဖြစ်ပွားတဲ့အချိန်ကစပြီးကော်တူးလေအုပ်ချုပ်နယ်မြေတွင်နေရဲစွန့်ခွာထွက်ပြေးတိမ်းရှောင်နေရတဲ့ပြည်သူလူထုစုစုပေါင်းတသန်းခု2000ကျော်အထိရှိလာခဲ့တာပါ။ကော်တူးလေအုပ်ချုပ်နယ်မြေတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်ရဲ့အရက်သားပြည်သူလူထုအပေါ်ရည်ရွယ်ချက်ရှိရှိပြစ်ခတ်တိုက်ခိုက်မှုတွေပုံမိုလှုံ့ဆော်လာတာကြောင့်စစ်ရှောင်ဒုက္ခသည်တသန်းကျော်အထိရှိလာတယ်လို့ KNU ပြောခွင့်ရဗရိုစောကလည်းစည်းကပြောပါတယ်။အထူးသဖြင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်အနေနဲ့ထိုးစစ်ဆင်မှုတွေဆက်လက်လှုပ်ဆောင်ပြီးလက်နက်ကိုင်ပြည်ပခတွေဆက်လက်ဖြစ်ပွားနေမယ်ဆိုပါကပြည်သူလူထုရဲ့လူသားချင်းစာနာထောက်ထားမှုအကျက်သေးနဲ့လူခွင့်ရေးချိုးဖောက်ခံနေရမှုအခြေအနေအကျက်သေးတွေဟာဆက်လက်ပြီးပုံမှုကြီးထွားလာနေဦးမှာဖြစ်တယ်လို့ KNU အနေနဲ့နေရဲစွန့်ခွာထွက်ပြေးတိမ်းရှောင်နေရတဲ့စစ်ပေးရှောင်ပြည်သူဦးရေ6သိန်းကျော်ကိုလူသားချင်းစာနာမှုအကူအညီတွေကူညီပေးအပ်နိုင်ခဲ့ပြီးစစ်ပေးရှောင်ပြည်သူလူထုအားလုံးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေရရှိရေးလှုံ့ဆော်လျက်ရှိတယ်လို့အသိပေးထားပါတယ်။မိုးရင်းကာလမှာဖြစ်တတ်တဲ့ဖျားနာမှုတွေ၊ဝမ်းပြက်ဝမ်းလျှောယောဂါတွေ၊ညက်ဖျားစသဖြင့်ဒီဖြစ်များတဲ့ယောဂါတွေနဲ့ကျန်းမာရေးဆိုင်ရာဆိုးကျိုးသက်ရောက်မှုတွေလည်းပဲကြုံတွေ့နေရတယ်လို့မျိုးပြည်စုံလုံလောက်ပြီးမှလုံခြုံမှုကောင်းတဲ့နေရာထိုင်ခင်းမရှိတဲ့အပေါ်မှာသဘာဝဘေးဒဏ်ကိုလည်းပဲဒါထက်စိတ်ရင်ဆိုင်ကြုံတွေ့နေရတဲ့အနေအထားမှရှိတယ်။အဲဒါကြောင့်သူတို့ရဲ့အသက်ရှင်ရည်တည်မှုအတွက်တော့၎င်းဝါကူတောင်မှုအတွက်ကျမ်းမာရေးပို့ပြီးတော့မှဒီမိုးရင်းကာလမှာခက်ခဲနေတာတွေကိုတော့ကျွန်တော်တို့တွေးရှိရတယ်။ဒါအပြင်စစ်ပေးဆောင်ဦးရေအရေးအတွက်တိုးများလာတာဟာလူသားချင်းစာနာထောက်ထားမှုအကျက်အသေးကိုပုံမှုကြီးထွားလာစေတဲ့အခြေခံအကြောင်းတရားတစ်ခုဖြစ်ပြီးလူသားချင်းစာနာထောက်ထားမှုအကျက်အသေးကိုကြီးထွားလာစေတာကလည်းလက်နက်ကင်ပြည်ပခရဲ့ဆိုးကျိုးတက်ရောက်မှုဖြစ်တယ်လို့သူကဆက်ပြောပါတယ်။ကော်တူးလေအုပ်ချုပ်နယ်မြေထဲမှာခရိုင်ခုနှစ်ခရိုင်ရှိတဲ့အထက်က KAU ညောင်လေးပင်ခရိုင်တပ်မဟာ3နယ်မြေထဲမှာစစ်ပေးဆောင်ဦးရေအများဆုံးရှိနေပြီးစစ်ပေးဆောင်ဦးရေစုစုပေါင်း5သိန်းနီးပါးရှိတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်နေရဲစွန့်ခွာထွက်ပြေးတိမ်းရှောင်နေတဲ့စစ်ပေးဆောင်အားလုံးအကူအညီတွေရရှိဖို့အတွက် KNU အနေနဲ့နိုင်ငံတကာနဲ့ချိတ်ဆက်ကအကူအညီတွေရရှိဖို့ဆက်လက်ဆောင်ရွက်နေတယ်လို့ KNU ပြောခွင့်ရဗရိုစောကလည်းစည်းကပြောပါတယ်အကြမ်းဖက်ဗမာစစ်ကောင်စီကအဆက်မပြတ်ထိုးစစ်ဆင်မှုနဲ့ပြည်သူတွေကိုရည်ရွယ်ချက်ရှိရှိပြစ်ခတ်မှုတွေကြောင့်ဒီလူတွေကဆက်လက်ပြီးတော့အားလုံးကိုရရှိဖို့အတွက်လည်းနိုင်ငံတကာနဲ့ချိတ်ဆက်ပြီးတော့ဒီအကူအညီမျိုးရရှိအောင်ကျွန်တော်တို့ဆက်လက်ဆောင်ရွက်နေပါတယ်ဒီလူမျိုးစစ်ပေးရှောင်ဦးရီတိုးလာတဲ့ကိစ္စကတော့စစ်ကောင်စီဘက်ကတပ်တွေကသူတို့ဘက်ကအရက်သားတွေအပေါ်ရည်ရွယ်ချက်ရှိရှိနဲ့ပြစ်ခတ်တိုက်ခိုက်တဲ့အစီအစဉ်လဲပို့ပြီးများပြားလာတဲ့အပေါ်မှာဒီလိုစစ်ပေးရှောင်တွေအများပြားတိုးလာရခြင်းဖြစ်တယ်ဆိုတာပြောလို့ရပါတယ်လို့ဆိုပါတယ်ခေဘာတမတော်တီထောင်ရန်ဟုဆိုကအကျန်းဖက်ဗမာစစ်ကောင်စီကပေးသောစစ်တင်နှံပြန်ဆင်းလာပြီးနောက်ကရင်ပြည်နယ်လက်တူအရှိချမ်းရှိမိမိတို့ရဲ့ရွာများတွင်ပြန်လည်နေထိုင်သူဒေသခံများအားတာဝန်ထမ်းဆောင်ရန်အကျန်းဖက်ဗမာစစ်တပ်လက်အောက်ခံများကပြန်လည်ခေါ်ယူတော်လဲသွားသူမရှိကြောင်းဒေသခံများထံမှသိရသည်တောင်ငူခရိုင်တပ်မဟာနှစ်ကရင်မျိုးသားအစည်းအရုံးကအယူဘက်ကအဆိုပါလူစုဆောင်မှုများနှင့်ပတ်သက်၍ဦးဆောင်ပြုလုပ်သူနှင့် KAU အုပ်ချုပ်ရေးနှောင်ယှက်ဖြည့်ဆည်းသူများအားအရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်း KAU သတိပေးထုတ်ပြန်ထားသည်အလားတူလူစုဆောင်စည်းရုံးရေးဦးဆောင်သူများအနေဖြင့် KAU တာဝန်ရှိသူများနှင့်လာရောက်တွေ့ဆုံရန်ပြောဆိုမှုရှိထားသလိုတင်နန်းသွားတက်ပြီးပြန်လာသည့်လက်တူဒေသရှိဒေသခံများအားလည်းသတိပေးခဲ့ကြောင်းKNU တပ်မဟာနှစ်နှစ်ဒေသခံများကပြောသည်သို့သောပထမအပတ်စမှာတွင်တင်နန်းဆင်းလာသူ3ယောက်ဝန်းကျင်ရှိသည့်အ내အချို့မှာတောင်ငူတန်တောင်လေးတို့ရာတို့လမ်းပေါ်ရှိအကျန်းဖက်ဗမာစစ်ကောင်စီတက်ဂိတ်စခန်းများတွင်တာဝန်ချထားပေးခြင်းခံရပြီးရှေ့တန်းသို့ဆေးလွတ်ခံရသူအချို့လည်းရှိနေသည်ဟုနေမြေတွင်တော်လှန်ရေးသတင်းအရေးမြစ်များအရသိရသည်ထို့ပြင်ပြီးခဲ့သည့်ရက်နေ့ကပဲခူးတိုင်းဒေသကြီးတောင်ငူလေတက်စခန်းဌာနချုပ်နေရာတွင်တောင်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဘူမှုချုပ်ကြီးတိုက်တက်ရောက်ခဲ့သောဌာနေပြည်သူစစ်များအားလက်နက်တက်ဆင်ပေးသည့်အခမ်းအနားတွင်အဆိုပါဂေဘာတက်မတော်တင်နန်းစင်များပါဝင်ကြောင်းလဲတန်တော်ချီဆိုင်တော်လန်ရေးတပ်ဖွဲ့ဝင်တဦးကပြောသည်ပြီးခဲ့သည့်ဇန်နဝါရီလပိုင်းမှစ၍အကျန်းဖက်ဗမာစစ်ကောင်စီသည်ပြည်သူ့စစ်အဖွဲ့ဝင်နှင့်ဒေသခံအချို့၏ခေါင်းဆောင်မှုဖြင့်ဂေဘာကရင်မျိုးနွယ်အများပြားရှိသည့်
ในตัวดีตาเป็นยีราชิมิวเนตรินมาลงเปซิยงยีสิงเคบีนาวปกูรันดีตาจีอุดรมิวเนตรินสเตนันเปนิจิพิตีมิมิโรเนเอียรินเจนิทันดีในตัวเชจันเนดีตาเคนอาเซอุคันชินีบีอาจารย์เปปมาสกังสีและอุคันยากาดาวินทันสองยันสตัวคอยู่เกดอเลตัวดูมิชิฮูดีตาเคนมิวดาตัวกาเปียวดี จันโอรุยาบีมาเดนปัทมาอเปสตัวเตเตตุยาวงาเซลาวชีเออะคูทีเลตุรุเอนุมาเวตุรุกองสองนุยกาโคเรมเปียโนราเอ็นยาวโตตุรุลามโคเยบูเลปัทมาอเปสกเรกาเกเอ็นยูกาตีตัวโรนาวปายจันโอรุเบกาลุงเอริเรมาตัวเตตุมิชิโรวูฮูโซวามิวตากาเปียวดี ตอนนี้นายดีตาได้เผยพิจารณาวิเคราะห์ยากาโบสักครั้งก็มาอาจารย์พัสดุก็เอียนเนรีลูตอนนี้ยาทารอตัวยาพิฆาตมูรีลูกสองเกล้าทาร์เบเมอาจารย์พัสดุก็เอียนเปลี่ยนเลพิจิตาราเรโกลูกสองทารอมาเทียนมาเปย์ได้เผยเรมินิลิเซจ้าอังพิบวากเกเรตอนนี้นายดันดีตาโกตังขมเอาจิมยูเนมาเย็นเจียวาชีอาจารย์พัสดุกังซีเยสักครั้งก็ดีตาเรนโตลันย์ได้เผยเวียนเวียวซีนินได้ไขเจนับเผยพิฆาตได้ไขมูอัตรินอแมนเนสเซสเซนย์ก็เกมูทานาโจสักครั้งเนสเซลเอาคันเตย์ได
ပြည်သူပိုင်းနေအိမ်၆လုံးနှင့်ဦးရိုးချန်တချံမီးလောင်ပျက်စီးခဲ့ကြောင်းလည်းသက်ဆိုင်ရာတော်လှန်ရေးတပ်ဖွဲ့များ၏ထုတ်ပြန်ထားချက်များအရတရားသည်။ ပြီးခဲ့သည့်ယနေ့နနက်အချိန်တွင်မာရန်ကျေးရွာရှိအင်အား၅စုသာရှိသည့်ဟုတရင်ရရှိထားသောအကျန်းဖက်စစ်ကောင်စီရဲ့စခန်းကုန်းကိုကော့တောင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကောက်မှဝင်ရောက်ပစ်ခတ်တိုက်ခိုက်ရာတွင်မထင်မှတ်ထားသည့်အင်အားဖြစ်တင်းထားမှုကြောင့်နှစ်ဖက်တိုက်ပွဲချိန်ကြာမြင့်ခဲ့ပြီးတပ်ဖွဲ့ဝင်တအူးကြာဆုံးခဲ့ရကြောင်းလက်ရှိတွင်လည်းအဆိုပါစခန်းကုန်းအနီးတစ်ဝ
ရှိပြီးမာရန်ဒေတာသည်စစ်ကောင်စီတပ်များနှင့်တော်လန်ရေးတပ်ဖွဲ့များကြားမကြာခဏတိုက်ပွဲဖြစ်ပွားလေးရှိကြောင်းဒေတာခန့်များကပြောဆိုသည်မာရန်ရွာရဲစခန်းကုန်းတွင်တက်ဆွဲထားသည့်အကြမ်းဖက်စစ်ကောင်စီတပ်သားများသည်ရခိုင်ဝိုင်နှင်းကျေးရွာမှတက်ဆွဲနေရာမှတဆင့်တက်ဆုပ်ထားသည့်တပ်ဖွဲ့ဝင်များဖြစ်ကြောင်းလည်းမြေပြင်တော်လန်ရေးရဲဘော်များ၏ပြောဆိုချက်များအရသိရသည်အဆိုပါမာရန်ကျေးရွာရဲစခန်းကုန်းတွင်ယခင်ကတက်ဆွဲထားသည့်အကြမ်းဖက်စစ်ကောင်စီတပ်သားဆက်ဦးဝင်းကျင်သာရှိတော်လဲတွားရောက်ပစ်ခတ်တိုက်ခိုက်ချိန်တွင်အကြမ်းဖက်စစ်ကောင်စီတပ်သား၃ဆက်ဦးဝင်းကျင်အထိရှိနေပြီးနှစ်ဖက်အပြန်အလှန်ပစ်ခတ်ချိန်တွင်အကြမ်းဖက်စစ်ကောင်စီဘက်မှ၂ဦးပြင်းထန်ဒဏ်ရာရရှိကာတော်လန်ရေးတပ်ဖွဲ့ဝင်များဘက်မှ၁ဦးလက်နက်ကြီးထိမှန်တိုက်ဆုံးခဲ့ကြောင်းပြောသည်ကော့ဂရိတ်မြဝရီအာရှလမ်းမကြီးပိတ်ထားသဖြင့်လမ်းဟောင်းသုံး၍သွားလာနေရသောကုန်တင်ကားများမှလမ်းဟောင်းပေါ်ရှိလက်နက်ကင်ဂိတ်များသို့ကုန်သည်ဖြတ်တန်းခမြန်မာကျပ်ငွေ၁သိန်းကျော်အထိပေးဆောင်သွားလာနေရကြောင်းသိရသည်လမ်းဟောင်းမှကော့ဂရိတ်မြို့အတွင်ဖြတ်တန်းသွားလာခွင့်မပေးသေးသည့်အကြမ်းဖက်စစ်ကောင်စီကြောင့်မော်တော်ကားမှန်သမျှရန်ကုန်မြပဒိုင်နာဘူးအစရှိသည့်ရွာချင်းဆက်လမ်းများမှပတ်၍သွားလာနေရပြီးရွာခံနှင့်အမည်မသိအဖွဲ့အစည်းမှရွာဖြတ်တန်းခအဖြစ်ကောက်ခံလာသည်ကိုပါပေးဆောင်နေရကြောင်းလဲအမည်မဖော်လိုသူအဆိုပါအမျိုးသမီးကဖြည့်ဆွက်ပြောသည်ပြည်ရင်းမှနေဆက်မျိုးမြဝရီအထိအသွားပြန်စုစုပေါင်းကုန်တင်ကြီးဂေကြီးရွာဖြတ်တန်းခစားစည်းရေးအပြင်အချိန်ကြာမြင့်စွာပေး၍ကုန်သွယ်စည်းပွားလုပ်ကိုင်ရခြင်းတို့သည်ပြည်ရင်းကုန်စည်းနှုန်းမြင့်တက်သည့်အပေါ်တွင်များစွာတက်ရောက်မှုရှိနေသည်ပြီးခဲ့သည့်ရက်ပိုင်းကမော်တော်ကားများအားကော့ဂရိတ်အထက်တံတားကျိုးဂိတ်ကိုဖြတ်တန်းခွင့်ပေးမည်ဟု၍၎င်း KAU တက်မဟာခုနှစ်နေမြေရှိမဲတော်ဝလမ်းပိုင်းကိုကုန်သွယ်ရေးအသုံးပြုရန်သက်ဆိုင်ရာတာဝန်ရှိသူများထံမှသိရှိရတော်လဲလက်ရှိအချိန်ထိအကောင့်ထဲပေါ်လာခြင်းမရှိသေးပါသူတို့သတ်မှတ်ထားတာရှိတယ်လေကုန်တင်ကားသေးတွေအတွက်က၄သိန်းကနေ၁၂သိန်းအထိပတ်စံတောင်းနေသ
တို့ကိုပေးရတဲ့ကားတစ်စီးရဲ့ကုန်တင်ကြေးပေါ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ KNU တပ်တွေတောင်းတာလမ်းဟောင်းပေါ်ရှိအဆိုပါဂိတ်များတွင်ရခိုင်ကအကြမ်းဖက်စစ်ကောင်စီအပါအဝင်ကရင်လက်နက်ကင်တပ်များဂိတ်ထိုင်ထားခဲ့ရယခုလမ်းသွားလာခွင့်ပြန်ပေးပြီးနောက်ပိုင်းကရင်အမျိုးသားအစည်းအရုံး KNU နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကအဓိကဂိတ်ထိုင်ကြတော့လဲဂိတ်ကြီးအများအပြားကောက်ခံခိုင်းထားခြင်းမရှိကြောင်း KNU နှင့်နီးစပ်သည့်တရင်ရင်းမြစ်ကပြောဆိုသည်ကုံသွယ်အာရှလမ်းမကြီးပိတ်ထားခြင်းတော်လန့်ချို့ပျက်စီးမှုများပြားခြင်းကြောင့်လမ်းဟောင်းနှင့်ရွာချင်းဆက်လမ်းများသုံး၍အထက်ပါအတိုင်းကုန်တင်ကအများပြားပေးသွားနေရသည့်အပြင်မြဝရီမြို့အဝင်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်အဖွဲ့ဂိတ်များတွင်လည်းဂိတ်ကြီးအနေဖြင့်ထပ်မံပေးဆောင်ရသည်ဟုဆိုသည်ထို့အပြင်အဆိုပါဝေရှမ်းနှင့်အလဲဘူတဲဂိတ်များမှကုန်စီမပါဘဲဖြတ်တန်းသွားလာသည့်ဂိတ်ကြီးအဖြစ်မြန်မာကျပ်ငွေ2000မှ8000အထိမြဝရီအတက်ရောအစင်းပါပေးရကြောင်းဟုဆိုသည်